nè chị nhỏ, cái ngôi đồng có nghe đồng chị ạ, đã có ông biết đại chiều hai mươi chị giá mà mình biết đang hướng về chị chị ạ, ta sẽ thấy nè đúng luôn chị ạ, ta luôn giá mà chị ạ. ဟောပါလားဒေါက်တာပြပါပါဘောညာမကြီးတော်ရင်ဒီဝင်ကြည့်ကြပါညာတဲ့ပြီးတော့ကျွန်တော်တို့ဟောပါလားဒေါက်တာပြပါရင်ဆရာဥဆောင်အောင်ဖိတ်ခေါ်ပါညာအားလုံးမြင်ပါ ကျွန်တော်ရာလုံးကျွန်တော်ရာလုံးပြောတယ်ဟုတ်ဝင်နေတာကတော့မမတန်သိနေမှာဒီလိုတော့ဖြစ်သွားတယ်နော်အဲ့တော့ဆရာအားလုံးသိတယ်ဒီနေ့တော့ပို့ပြီးတော့ဝင်တာအပြည့်တော့အရင်ရင်သိကမတွေ့ခဲ့တဲ့ ကျောင်းသားကျောင်းသူတော်များများသိပါနော်အဲ့လိုပဲလာကြပါဆရာပြောကြည့်ပါဆိုဒီကျောင်းကိုလည်းပဲပုံတည်ခဲ့တဲ့ကျောင်းနော်တော်မုန်းနိုင်လူတို့လိုပေါ့ကျောင်းသားတွေလာလဲလာပါလူလဲလူကြပါလို့ဆရာပြောကြည့်ပါနော်ဆရာတော့မတတ်နိုင်ဘူးမလူနိုင်ဘူးဒါပေမဲ့ရောက်တော့ဘုရောကန်ကြီးတော့ ရောကန်ကြီးအဲအပြည့်လို့လဲဆိုတော့ကျမ်းမှာအကြောင်းသူလည်းပြတယ်နော်ဒါဆိုတော့ဟိုတခြားရမှာပြန်မှာလေးစီရတယ်ပြန်မှာနော်အဲ့တော့ဒါပေမဲ့ဆန္ဒပြင်းပြတော့ပြန်မှာမသိဘူးနော်တရားတော့ပြောနေတယ်ကိုယ်တကယ်အောင်းနေတယ်ပြန်တွေ့တော့ကိုယ်ပြောနေတယ်ပြောတော့ကိုယ်နှုတ်ပါလားဘူးတခြားရမှာ ကိုเจ้าနေခဲ့တဲ့เจ้าပေါ့မနေတော့လည်းကိုယ့်ရဲ့တားသမီးရေးဆက်ပေါ့ဒီเจ้าဘက်ကနော်တန်နေလို့ဝိုင်းဝန်းပြီးတော့ပတ်ဖို့ပူညီကြဖို့ဘာလို့တော့အခုချိန်မှာရင်တော့အရုံနော်ဆရာကြီးဆရာကြီးတွေကလိုက်ပြီးတော့ကြောက်တာလို့ခံတာလို့မရှိတော့တော်လည်းတော့ခဏခဏတော့ဘူးဆိုတော့အဲ့ဒီကိုဆန္ဒအပြည့် လာပြီးတော့လူကြမ်းကြပုံပဲလူတော်ပေါ့နော်အဲ့ဒါပါပဲအားလုံးစံညမှန်မှန်နဲ့အခုလိုပြန်ပြီးတော့တွေ့ရတဲ့ဒီကြောင့်ဝန်ဆောင်ကြောင့်ပြောချင်ပါတယ်နောက်အားလုံးလည်းနောက်စံညမှန်မှန်နဲ့ကြည့်ကြပါသေးတယ်ဆရာသစ်တော်ရင်ဒီကုန်းကြောက်ပါဘုရားဘုရားဗျာပြောကြပါတော့ဆရာတော်များသူပဲကြည့်လို့တော်ပါခင်ဗျာ ကျွန်တော်တို့ဘုရားတော်ကိုချောက်တန်းသာသည့်ဘဝနန်းကိုချောက်တန်းခဲ့ရပါသည်ဆရာတို့ဤဘုန်းကြီးမှုကိုဘုန်းကြီးမှုနမိပါပေဆရာကပေးဆရာကပေး
ကျေးဇူးတွေကိုမြတ်လေးကြည်သာဆက်ခင်ရပါသဖြင့်လောဘပိတိဝမ်းမြောက်ကြည်နိုးလိပါသည်ရှင်မြောက်ကြည်သာနာငါးနာဖြင့်ပညာဝေမှပုံမြင်တတ်ရသည်ဆရာကြီးဆရာမကြီးတို့၏ဆက်ကမကိုအချိန်၍လေအချိန်၍လေဘယ်တော့မှမှန်ဘယ်တော့မှမမီးပြောက်ပဲဆယ်ကြာလက်စုံဆယ်ကြာလက်စုံတာပတုံကိုတာပတုံကိုယုံကြည်လေးမြတ်ယုံကြည်လေးမြတ်ထိမှအပ်ပြီးထိမှအပ်ပြီးပြတ်ဖို့ယုံကြည်ပါရှင်ပြတ်ဖို့ယုံကြည်ပါရှင်ရှင်းဖို့ကြောက်ပါသည်ပညာကိုပညာကိုတိလကိုတိလကိုသမာဓိကိုနှင့်ပြေဆုံးသောဆရာကြီးဆရာမကြီးတို့ဟာအသက်ရှင်၍လောကကင်းပြီးဘေးရန်ကျင်းပေါ်မှာမင်္ဂလာပေါင်းနှင့်ပြေဆုံးပါလေဟုတောင်းဆုဆိုရဲ့ယုံကြည်မြတ်သောလက်ဆုံးမောပါချစ်ခိုးမှုသောဘုညောဘောပါသည်ဆရာကြီးဆရာမကြီးများခင်ဗျာဌာနစီစဉ်ရာ60နှစ်နဲ့အထက်ငင်းသာဆရာကြီးဆရာမကြီးများကရုဏာတစ်ပြည့်ပြည့်တဲ့ဌာနလည်းဖြစ်ပါတယ်ခင်ဗျာဆရာဆရာမကြီးများရဲ့နာမည်ကိုကျွန်တော်ပေါ်ပြပါမယ်ခင်ဗျာအခုတိုင်းမှာစာရိုက်ပြီးရှိပြီကကျွန်တော်တို့ဝေထားပေးပါတယ်တောင်းသားကြောင့်လောင်းရပါနာမည်ခေါ်တဲ့အချိန်ဆရာလေးဆရာမကြီးကိုကရုဏာတစ်ပြည့်ပြည့်ပေးဖို့ဖြစ်ပါတယ်ခင်ဗျာI'm not afraid to die.
ီကျွန်တော်တို့ခန္ဓာကိုယ်ဆိုင်ရာသောကဝါသောတေသောမ96ခုနှစ်ပြည်ညာတင်ကြားပြီးခဲ့တော့ကျောင်းသားလူကောင်းများမှာအာသကသအလုံးကျောင်းအတွက်ဘုအသူငွေဖက်ခြင်းခန္ဓာဖြစ်ပါတယ်ခင်ဗျာခန္ဓာကိုယ်ဆိုင်ရာကျွန်တော်တို့သောကဝါ96မှာ96ခုနှစ်ပြည်ကျောင်းသားကောင်းများကအမှတ်ဆောင်ပြည်ညာဆက်ကန်ကျောင်းအလုံးမြို့နယ်အတွက်ကျွန်တော်တို့အသူငွေဖက်ခြင်းခန္ဓာပဲဖြစ်ပါတယ်ခင်ဗျာသူခန္ဓာလူဝေပြည့်အခြင်းခန္ဓာတွေတောင်းဆရာမကြီးဒေါ်နီလီမြင့်ကလက်ခံပေးပါရန်ဒေသတော်ပန္တာအပါခင်ဗျာအလူငွေများကိုပေးရပေးဖို့အတွက်ကျွန်တော်တို့ကျောင်းသားဟောင်းများဖြစ်တဲ့ကိုမြင့်ပိုင်ကမောက်ဥမာဝင်းကိုပေးပါပါခင်ဗျာပြည့်စုံစေရန်ခံမိအင်ကဲတို့သ
ချင်းချင်းလမ်းကြောက်ခဲ့တဲ့ဖြင့်လမ်းကြောက်မပြောက်ပဲယခုကဲ့သို့အောင်မြင်မှုကံဘောမလန်းကိုတောက်လန်းခဲ့ရပါသည်ဒီတို့ချင်းမြောက်ဒီသာနာသာနာဖြင့်ပညာဝေမှသုံးသင်ပြခဲ့သည်ဆရာကြီးဆရာမကြီးတို့ဤဆရာကြီးဆရာမကြီးတို့ဤစိတ်အလှကိုအချိန်၍လေဘယ်တော့ပါများမမေ့ပြောက်ပဲဆင်းရဲလက်စုံဆင်းရဲလက်စုံကြံပတုံကိုယုံကြည်လေးမြတ်ထိတ်မှအပ်ပြီးပြတ်ဖို့ယုံသေးစွာဖြင့်စိတ်ကိုယ်ကတော့ပါသည်ပညာကိုသီလကိုသမာဓိကိုနှင့်ဖြည့်စုံတော့ဆရာကြီးဆရာမကြီးတို့ပါအသက်တည်၍โยคะกินปีโยคะกินปีเบี้ยยังกินกว่าเบี้ยยังกินกว่ามงคลอาปองเนี่ยมงคลอาปองเนี่ยเจตุบาสิหุเจตุบาสิหุตองสุโสเนี่ยตองสุโสเนี่ยโยติเนี่ยโนโยติเนี่ยโนและสงโมกาและสงโมกาชิโกหุโสชิโกหุโสทุญญะกระโดบาติทุญญะกระโดบาติเสียนี้เสียมาเนี่ยนะဆရာမနာမည်ကြီးကျွန်တော်ခေါ်ပြပါမယ်ခင်ဗျာ။ကျမ်းမများမှာဆရာမများကိုကတော့ပြုစုပေးဖို့ဆိုတာဖြစ်ပါတယ်ခင်ဗျာ။ဆရာမဒီဆရာကြီးများရဲ့ဆုံးမကံယူတာ။ဘာသာရေးကာလရေးရာနိုင်ငံရေးလူမှုရေးရာစီးပွားရေးအပြာကျွန်တော်တို့ခက်ခဲရှိတယ်ဆိုတာတွေ့ရပါတယ်အဓိကတော့ကျွန်တော်တို့ဆင်ကောင်းတော်တာ
ကျွန်တော်တို့58ခုနှစ်ကနေကျွန်တော်ဒီကျောင်းမှာ60ခုနှစ်ပြီကျွန်တော်လူငယ်တန်းအနေနဲ့10တန်းပြီကျောင်းတက်ခဲ့တာရှိပါတယ်။ဒါမဲ့ကျွန်တော်ပြန်လာကြည့်တဲ့အချိန်မှာကျွန်တော်စိတ်ထဲမှာကျွန်တော်ရဲ့အားကား6အလုံးကကျောင်းလမ်းနေအတော်များများကျွန်တော်တို့ကျောင်းတက်ခဲ့တော့အချိန်ဒီအတိုင်းကျောင်းလမ်းမှုမရှိတော်တော်လေးကိုဟိုပို့ပြီးတော့နည်းနည်းစိုးစိုးဝါးဖြစ်သွားတဲ့အချိန်တွေလို့ကျွန်တော်တွေ့ရပါတယ်။ဒါလည်းဘယ်လိုမှကျွန်တော်တို့အဖြစ်တည်ကြလို့ကျွန်တော်ပြောတာမဟုတ်ပါဘူး။ဒါကတော့ကျွန်တော်နိုင်ငံမှာရှိနေတဲ့အခြေအနေပေါ်မှာမူတည်တယ်လို့ကျွန်တော်အားလုံးပဲသိထားမယ်လို့ထင်ပါတယ်။အဓိကကျွန်တော်ပြောချင်တာတော့ကျွန်တော်တို့ဒီမှာသူငယ်တန်းနေ၁၀တန်းနေကျောင်းတက်သွားတဲ့အချိန်မှာကျွန်တော်တို့ဟာ၅နှစ်ရွယ်ကလေးဘဝနေပြီးတော့16နှစ်ရွယ်ပြီးဒီကျောင်းမှာကျွန်တော်တကယ်ကိုကောင်းတဲ့ပညာတွေအများကြီးကျွန်တော်ဘဝမှာအများကြီးထောက်ကူပြုတဲ့ပညာတွေအများကြီးကိုကျွန်တော်ဆရာတွေဆရာမတွေဆရာတွေသင်ပေးရပါတယ်။အထူးသဖြင့်ခုနကဆရာဦးအောင်တန်းပြောထားတဲ့စကားထဲမှာပါပါတယ်ကျောင်းဝန်တန်းကနေကျွန်တော်ကိုဆုံးမလိုက်တဲ့အတွက်ကျွန်တော်ဒီနေ့ကျွန်တော်တော်များများကိစ္စတွေမှာကျွန်တော်မစိုးပါဘူးခင်ဗျာကျွန်တော်အများကြီးမိမောင်းနေပါတယ်စူးစားကလေးမောင်းနေပါတယ်အဲ့တော့လေကျွန်တော်တို့ပဲကျွန်တော်ရဲ့ညီကိုမောင်းမလိုက်လေအားလုံးမိမောင်းနေတယ်လို့ကျွန်တော်ယုံကြည်ပါတယ်အဓိကတော့ကျွန်တော်ဒီနေ့ဆရာတော်ဘွဲလာတဲ့ကျွန်တော်ရဲ့ညီကိုမောင်းမအားလုံးကိုကျွန်တော်ဒီဆရာတော်ဘွဲဆရာတွေကိုကြောက်ပြီးပြန်သွားအောင်လို့မဟုတ်ပဲနဲ့အချိန်လေးနည်းနည်းလေးပေးပြီးတော့ကျွန်တော်ကျောင်းမန်းတွေကိုလည်းနည်းနည်းလိုက်ကြည့်နေပါတယ်အဓိကအားဖြင့်ကျွန်တော်တို့တက်ခဲ့တဲ့အိမ်သာကိုလည်းနည်းနည်းတော့ကြည့်နေကြပါလေ။ဘာလို့ဆိုတော့တော်တော်လေးကျွန်တော်လိုအပ်ချက်တွေအများကြီးရှိနေပါတယ်။ဒါအခုချိန်မှာအားလုံးဝိုင်းရောက်မယ်လို့ကျွန်တော်ယုံကြည်ထားပါတယ်။အဲ့ဒါကျွန်တော်ဒါနည်းနည်းလေးဟိုစကားပြောပြရသေးလို့ကျွန်တော်တောင်းဆိုပြီးတော့မှကျွန်တော်ပြောတာဖြစ်ပါတယ်။ဟိုပတ်စံနေအများကြီးလို့ဘုံမလိုပါဘူး။ကျွန်တော်နည်းနည်းလေးကြည့်ပြီးတော့လူကျင်နေဆိုရင်ကိုအခုကျွန်တော်အเจ้าဆရာမကြီးကလည်းပြောတာရှိပါတယ်။လူကျင်တဲ့လူတွေအနေနဲ့အเจ้าမှာအเจ้าရဲ့ပြုရင်ဖေးသိမ်းပြီးတော့ရံမုံဝေတစ်ခုတည်ဆောက်လိုက်တယ်ကျွန်တော်ဒါတုံးပြလို့ရပါတယ်။အဓိကတော့ကျွန်တော်ကဒါလေးကိုပြောနေတာတူရှိပါနောက်တစ်ခုကတော့ကျွန်တော်ဒီနေရာမှာကျွန်တော်ရဲ့အကူအညီတွေပေါ့လေခုနကတော့ကျွန်တော်ကိုကိုကျောင်းကျွန်းတို့အဖွဲ့တွေရနေပြီးတော့ဆောင်ရွက်နေတာအများကြီးရှိပါတယ်ဒီမှာတော့ကျွန်တော်တို့စာသင်ပေးခဲ့တဲ့ဆရာကြီးဆရာ